တရားဝင်တရားအာထုတ္တမှုကြပေးကုန်သောယောဂိန္ဒြာရဲ့ပေါင်းတို့ရဲ့တိလသမာဓိပညာတိက္ကံသုံးရအခြင်းမြတ်ခုံလုံးကိုအာယုံပြုပြီးတော့အာယုံသာအာရမြတ်ပြတရားဒီဝိညာဉ်ရှင်ပြေကလာရောက်စက္ကန့်တုတန်ကြတဲ့တရားကျင့်လဲမာရမီရှင်ကုသိုလ်ရှင်ကြီးများကတော့ မဟုတ်ဘူးမြတ်စီဝင်တရားရဲ့နေတောင်းချင်းမိသားစုများမှာအာယုဒံတထေသာနာမြင့်နဲ့တရားစီမင်းအလေးအံအပြင်နဝကမ္မအတူတောင်းဝင်နှစ်သိန်း900ချက်တို့ကိုလူသားဆက်ကပူဇော်သမှုပြုကြပါတယ်။တပံမဟုတ်ဘူးမြတ်ရွှေရှင်ပြပါနေကိုတန်နိုင်ဦးမဖြစ်ဘူးခိုင်းမိသားစုများမှာ နန္ဒကံဝေကျေးဇူးရှင်နဘာတော်မိဘများယေရှုအမှုထားတဲ့နေသောအာဟာရဓမ္မကုသနဲ့တစ်ထည့်အလူတော်အပြင်တော်ကမ္မဆက်၆သိန်းတို့ကိုလူလန်းဆက်ကပူဇော်တမှုပြုကြပါတယ်။တပံကချင်မြင်းနယ်ဖားကမြို့နယ်နန္ဒကံဝေကျေးဇူးရှင်နဘာတော်မိဘညီကိုမန္တမဆွေတော်မျိုးတော်ကွယ်နှံပြီးတော့ပုဂ္ဂိုလ်အလုံးတို့အားယေရှုရဲ့ ဝလာအောင်တော်နန်းစင်တာမောင်တင်နိုင်ဝင်းမဟာလီကိုအယုံမဆုမောင်အားဤထက်စင်စတုမိသားစုများကနေပြီးတော့ကျောင်းပြဓမ္မရာလီမောဝေဒါကျောင်းနိုင်တွင်တည်ဆောင်းမိဓမ္မရာလီမောဝေဒါကျောင်းနိုင်တွင်မှတည်ဆောင်းနေတဲ့ဓမ္မစာလီယောဂီကျောင်းဆောင် ဖြစ်မြောက်ရည်အတွက်အခန်းနဲ့လျော်ညီတဲ့နဝကမ္မအလုံးစက်သိတရားနဲ့အတူတန့်စင်ကံအတွက်စက်သိ90စုစုပေါင်းစက်သိတရား90လို့ကိုလူသားဆက်ကပူဇော်သမှုပြုကြပါတယ်။တမန်အနန္ဒကံကိုကျေးဇူးရှင်နဘာတော်အမိပအဘောဘွားဆွေမျိုးများကလူအားယေရှုရဲ့မောဂမြေဘိဆွေဟောမိုင်းရနေ ဥဒ္ဒန္တဆွေကမ္မန္တဆုစုတ္တံကိုကျွန်နိုင်စီမယုစံကုဒ္ဒန်းဆုထိုက်မန္နံအိမိကိုပြုံးမေကိုမန္နံသံမွန်မိသားစုများကနေပြီးတော့သံစင်ခန္တခန့်နဲ့နေတယ်နဝကမ္မအလုံးစုံကိုချက်ဆယ်သိန်းတို့ကိုဥဒ္ဒန်းဆက်ကပူဇော်သမှုပြုကြပါတယ်။အဲ့ဒါပါလူရှင်ကြီးများနဲ့တကွာဆယ်ရတန်တိုင်းအာရုံနဲ့စွမ်း နန္ဒသောဘောဇဉ်စွမ်းလုံးဖြင့်လူသားဆက်ကပူဇော်ခဲ့ကြတဲ့ကုသိုလ်ကောင်းမှုရှင်ကြီးများကပေါင်းစုတဲ့အလူတော်အပြင်စွမ်းအာရဒါနဆယ်လုံးငါး၄၆သိန်း900တဲ့အတူမောဂမြတ်တဲ့လုံဆိုင်ရာနိဗ္ဗာန်ကုသလဒါနသာသနာသစ္စာယံလောကဟာအတင်းတို့အတင်းသားအတင်းကနေပြီးတော့ဤဆယ်လာတဲ့အာရဒါနအပြင် ထောက်ပံ့ဒုနန်းလိုက်တဲ့ထောက်ပံ့ဒုနန်းအပ်တဲ့အလှူတော်မူရတော့25,952,950ကျပ်ပါတယ်။တပံဓမ္မကုသအများဖြင့်12,129,000ကျပ်။ရန်ကုန်သာသနာ့မြင်းနဲ့ကျောင်းဆောင်တော်အတွက်တိကျအပြင်23,900ကျပ်။ ဝိရဒာမြေလူတော်အပြင်ခုနှစ်သိန်း900ကျပ်ဝေယဝဇ္ဇအလူတော်အပြင်တသိန်း3,300ကျပ်နဲ့ပြည့်စစ်မီအလူတော်အပြင်4,000ကျပ်တင်ငန်းအလူတော်အပြင်တရား90ထီအလူတော်အပြင် 87,500 လူသားဆက်ကပူဇော်လိုက်ကြတဲ့ရတနာရွှေဦးကြီးမြို့နံမှုတည်းတရား73,000တရား93,850ပြည့်ပါတယ်။အရဟံမောင်းစုတဲ့ကောင်းမှုမင်္ဂလာအမှုရှင်ကြီးများနဲ့တကွာယနေ့ရဝေသိတိမှတရားနာတရားထိုင်ကြော်လာကြပြီးကုန်သောအမေရပါဒီကောင်မောင်းမှ ဆွေရာမြေတရားဣသရာစင်အလုံးတို့အားဘုရင်များသေးစွာဟောကြားရမည်တရားကားတော်နိဒာနဝကကံယုတ်ပါဠိတော်
ปริสัทธมุปาระขันธ์เนติสสะตัญญุปาลิโตขันธวะกะตัญญุปาลิโตเนธัมมาเตนิปาลิโตวิทุติเมอัตตกราเนมหาตีกามหาปฏิปทาปาลิโตตุอเชกันฤขอจาอตโตเตนิตุงภยาควรติบาธนาจาจะได้มีเตยาไคเชติตตอมุตตองตองโลกทุฏฐาตะเวญญะสวาเมศีกรอมญัญจีกุณโณอายุญูปิโลนโมตัสสะทุจิญภิญาเตเตนะอังฆานะเตยามาเมนาปุถุชนอายุอกันบวรเนกะก็เตยเสยามะโลหุบ่เอยาဘုဒ္ဓဆင်းအယူကံနေရတာပါတဲ့သိရမလို့ပါဘုရားအဲ့တော့တရားကျေဥဒ္ဓဘုရားကြီးတဲ့ခမည်းတော်ဘုရားနဲ့ကျုပ်ကအခုလိုဝိပဿနာဉာဏ်သစ္စာတရားခန္ဓာဉာဏ်တရားတွေသင်နည်းသင်ပြတယ်ဆိုတာတရားကျေခမည်းမနာနဲ့တော့ခမည်းတော်ခွေးတည်တည်မှာဆိုလို့ပါတဲ့ခွေးတည်တည်မှာဆိုလို့ပါဘုရားဟောဆရာဘုရားကြီးတရာကရုဏာကြီးတာပဲတရာကမေတ္တာတရားကြီးမားတာပဲဒါဒီအတန်ကလည်းညာနာပါမှလည်းနာလို့ရပါဘုရားညာနာမှာမှာဟာရက်ဆက်တာကွာငါတို့ခွင့်နဲ့နိုင်ရဲ့ပြောရဲ့ဆိုရဲ့တာလို့ဒါဆိုကောင်းဆိုတယ်ဆိုမှာပေါ့နော်ဘုရားဘုရားဆရာဘုရားကြီးရဲ့ကရုဏာမေတ္တာကတရာကောင်းလို့ဘုံဘုံလို့လူပိပိတနာမြင့်မြတ်သောဒုသာရီဖြစ်နေကသုတိစေချစေခြင်းလို့ရာရှိတဲ့ဘဝကိုတန်ဖိုးရှိရှိဖြစ်စေခြင်းလို့တခဏတည်းရာဒီဘဝအနစ်ရှိအောင်ဒုသာချာဒီတန်ဖိုးရှိတဲ့ဘဝမှာအနစ်ရှိတဲ့ဒုသာရီဖြစ်စေခြင်းလို့ဒါဆရာပြန်ကြီးကမိတ်ဆိုတော်မူသွားတယ်လို့ဒီလိုအောက်မရနဲ့နော်ပါဘုရားကောင်းပြီအရဗျာရှင်ဘုရားမြတ်ကြီးကသေးသေးချာမှာဇာယတဘဂဝေမမမတတမံဒသဝိပတိသာရိနောဥဝတ္ထာခြနာခြေတံမိလို့မနုခန္ဓာများဝိပဿနာအလုံးကျောသားမယုပွားများအထုလချက်သမှာကွာတို့ချာတေရဏိအိယညောင်ဆောင်ရောက်တဲ့အခါကျမှနမိတ်ဆိုရင်အမျိုးမျိုးမြင်ပြီးတော့မျက်ရည်ကြီးနဲ့ကြာအကြံမအောင်ငါတရားအမှန်ထုခရနေခြင်းတရားမတိုင်ခရနေခြင်းဆရာသမားတွေရဲ့သုံးမသူတွေဩဝါဒကိုမနိုင်မလိုက်နိုင်ရတဲ့ခြင်းဆိုတော့မျက်ရည်ကြီးနဲ့ကြာနမိတ်ဆိုရင်ညွန်ညွန်မြင်အဲ့ဒီကြမှာကြာရကြာဝိပဿနာအထုတ်ခြင်းနဲ့ဆိုလို့ရပါမလားရပါပါဘုရားဒါကြောင့်လို့လည်းပဲမျက်ရည်မကျခင်မှာရှင်းစေခြင်းလားပါပါဘုရားဒါလည်းမျက်ရည်ကျခင်မှာရှင်းစေခြင်းလားဒါကြောင့်မျက်ရည်ကျခင်ရှင်းစေခြင်းလို့ဒီလိုမှတ်နော်ပါပါဘုရားအဲ့တော့အန္နမိမန်ဒီကမမဆရာမျိုးတော်များယောဂီတို့ဘုံဘုံတို့တေရမယ်ဆိုဂတိ၃မျိုးထင်တတ်တယ်။ဟဲ့ဂတိဘယ်နှမျိုးလဲ၃မျိုးပါဗျာ။အဲ့ဒီဂတိ၃မျိုးကဘာတွေလဲလို့မေးတဲ့အခါကျတော့ကံကမ္မနမိဂတိနိမိပြောပါလေလေ။ကံကမ္မနမိဂတိနိမိပါဗျာ။နမိဘယ်နှမျိုးပါလဲ၃မျိုးပါဗျာ။အဲ့တော့ကံကမ္မနမိဂတိနိမိနမိတ်၃မျိုးအဲ့ဒီနမိတ်၃မျိုးမှာကံကမ္မနဲ့ကတိနမိတ်၃မျိုးမှာမိမိတို့အခုလို့ကျမ်းမာရေးကောင်းနေတဲ့အချိန်တွားနေလာနေကြနေဆုံးနေရောက်နေဝယ်နေအခုလို့အချိန်မှာပြုလုပ်ဆောင်ရွက်တဲ့အလုပ်တွေကကုသိုလ်နဲ့ပတ်သက်တဲ့အလုပ်တွေလည်းရှိသလိုအာဟုသုနဲ့ပတ်သက်တဲ့အလုပ်တွေလည်းမရှိဘူးလားရှိပါရဲ့ခင်ဗျာကုသိုလ်လည်းလုပ်တယ်လို့အာဟုသုလည်းလုပ်ပါဘုရားဟုတ်တယ်နော်မှန်ပါပါခင်ဗျာအဲ့တော့ဒီကုသိုလ်တွေအာဟုသုတွေကတော်တော်ကောင်းတယ်
လေလုံးမြင့်သွားမှာမဟုတ်ဘူးเนาะအဲ့ဒီကံတွေကိုဆွထားတဲ့အဝိဇ္ဇာတဏ္ဏဆိုတဲ့ဒီမူလနဲ့များအဝိဇ္ဇာတဏ္ဏဆိုတဲ့ဒီကိလေသာလောဘနဲ့မောဟအရဟတမအရဟတဘုံမပယ်နိုင်သေးလို့အဝိဇ္ဇာတဏ္ဏမချုပ်သေးဘူးဆိုရင်တော့အဲ့ဒီအဝိဇ္ဇာတဏ္ဏကယောဂီတို့ကိုယ်ကြီးတို့ဘဝခန္ဓာရအောင်လမ်းညွှန်ဖို့ပြေးနေမယ်အကျိုးကျေးဇူးပြုလိုက်မယ်။မှန်ပါဗျာ။ဟုတ်လား။မှန်ပါ။အဲဒါတော့တေဂန်ကြီးပြတာ။ဥမာစဉ်းစားပါလို့ဖယားတဲ့တဲ့ဓာရီကြောင်းစားခဲ့တာလေ။ကြောင်းလူခဲ့တာလေ။ဆွန်လောင်းခဲ့တာလေ။ကုသိုလ်တွေပေါ့နော်။မှန်ပါဗျာ။အဲ့တော့ဖယားအဋ္ဌိတရားအဋ္ဌိကြောင်းကံရိတ်အတိအိဋ္ဌာယုံလို့ခေါ်တာပေါ့။မှန်ပါ။အလုံးကောင်းမွန်မြတ်တဲ့ယရဏမြတ်သုံးပါးရဲ့အရေးကြီးပေါ့။တေဂန်ကြီးမှာနော်။မှန်ပါဗျာ။ဒီတော့ဒါကြောင့်လို့လည်းဒီချုံကပေကံကြီးမှတဲ့တောတော်တိပြတာပေါ့ဟိုကိုလူကားကလည်းသတ္တရိယလည်းပါလားဘာအငယ်လဲစနေဟောပမာတရားတည်ခဲ့တယ်လीပမာချောင်းဆောက်ခဲ့တယ်လीဟောတန်ခါဆောင်းသားမလေးဘယ်လိုလုပ်ခဲ့တယ်လीတရိယလည်းပါလားအဲ့လိုပြောလိုက်တော့ဒီလူမမာကဟောဟုတ်တာပဲငါကုသိုလ်လုပ်ခဲ့တာပဲကုသိုလ်ကိုသွားတရိယကုသိုလ်ကိုသွားတရိယတော့ဘာဖြစ်လဲဆိုလူသားရဲ့ကြောင်းလေကံနဲ့တန်ခါလေဒီအတိအိတ်တိုင်းဆိုတာယရဏမြတ်သုံးပါးနဲ့ပတ်သက်တဲ့ကုသိုလ်အရေးကြီးတာပေါ်လာအဲ့ဒါကုသိုလ်အရေးကြီးပေါ်လာတာကိုသူကကာမနမိတ်လို့ခေါ်တယ်။ဘာနမိတ်ကာမနမိတ်ပါဗျာ။ဘုရားရဲ့ကြောင်းရဲ့တန်ခါအရေးဟုတ်ပြီနော်။အတိအိတ်တိုင်းအလုံးမတန်ကောင်းတဲ့အရေးနမိတ်ကြီးပေါ်လာ။အဲ့ဒါကာမနမိတ်အဲ့ဒီနမိတ်ကြီးပေါ်လာတဲ့အခါကျတော့ဝင်းထဲမှာကုသိုလ်ဇောတွေစော။အောင်းငါကုသိုလ်တွေရှိတာ။ဆိုတော့အဲ့ဒါလေးစာဂန်တတိစာဂန်စောကျပေကံလူတန်းကြတာကိုအနုတ္တိပြန်ပရိယာပြမကုသိုလ်စိတ်ကလေးဖြစ်တယ်။အဲ့ဒီကုသိုလ်စိတ်ကလေးဖြစ်တဲ့အချိန်မှာမရဏကဏ္ဍစောစောတယ်။ပေကံကြီးစောခေါ်တာနော်။မှန်ပါဗျာ။မရဏကဏ္ဍစောစောတော့ညောပါတယ်။အဲ့ကြတော့မှကုသိုလ်နဲ့မျောသွားတာဖြစ်တဲ့ကြာဟိုဘက်မှာဂတိနေမယ်ဂတိဆိုတာရောက်ရမယ်နေရာနမိတ်ချုပ်ကြည့်နေတာပေါ့ဥပမာနတ်ဖြစ်မယ်ဆိုရင်နတ်ပုံနတ်နတ်နတ်ကန်းနတ်မျိုးချုပ်ကြည့်နေနေရာလူခန္ဓာအစားလို့ဖြစ်တော့မယ်ဆိုရင်မိခင်ဝမ်းကြတဲ့မိခင်ဝမ်းရည်ကိုမြင်နေရာမိခင်ဝမ်းကြတဲ့နေရာဟုတ်ပါလားနာနာနာတိပြတော့မယ်ဆိုရင်နတ်ကောင်နတ်နန်းလေးဟောအပေါ်နတ်သားနတ်ကလေးဒါလေးကိုချွတ်တင်ရင်တိမ်မမြင်ရတာမတိမ်ရင်မြင်ရတာအဲ့လိုနမိတ်တွေမြင်တာပြီဆိုတော့ကဉာဏ်ရတက်ပြီလားကံရတက်ပြီအရိကံကလည်းတိမ်မဖြစ်တာလားမတိမ်ရင်ချွတ်ဖြစ်တာလားမတိမ်ရင်ချွတ်တာပါဗျာကာမဘောပါကာမဘောဟုတ်လားဟဲ့မတိမ်ရင်မအဲ့ဒီကုသိုလ်ကံလေးတွေဝင်မှာပေါ်လာ။အဲ့တော့ပေါ်လာတဲ့အခါကျတော့ဖယားရိပ်တရားရိပ်တန်ခါအရေးကြီးတာကာမနမိတ်။အောင်းငါသူခဲ့တာဆိုတော့အဲ့ဒီကုသိုလ်လေးကိုတည်ရလို့ပါ။တာလဲတာရတယ်။နှစ်လဲနှစ်သက်တယ်။အားလဲကိုယ်လဲ။ဟုတ်လား။အဲ့တော့ကံဒီပေါ်မှာအာကုတာယနှစ်သက်တဲ့ကုသိုလ်စိတ်လေးပေါ်လာ။ကုသိုလ်ဆိုလေးဆောင်းတယ်။အဲ့တော့ကာမကံလို့ခေါ်တယ်။အဲ့ဒီကံကလည်းပဲဘဝကိုအကျိုးပေးမဲ့ကံဆိုတော့ဘဝတစ်စိတ်တစ်ပိုင်းဒီမနတ်ကြီးဆိုတဲ့နတ်ကြီးနမိတ်ကြီးလူဆိုတဲ့မိကဝမ်းကြတဲ့အဲ့ဒါမြင်နေရဟုတ်ပြီနော်ဘာရဲ့တတိနဲ့မြင်ရကံရဲ့တတိအဲ့ဒီကံကလည်းသိပြီးမှဖြစ်တာလားမသိခင်ကျုပ်ဖြစ်တာလားမသိခင်ကျုပ်ဖြစ်တာမသိခင်ကျုပ်ဖြစ်လို့ဥပမသိခင်ကျုပ်ဖြစ်လို့ဥပအဲ့ဒီကံကြောင့်ရောက်ရမယ့်နေရာကိုကြွတင်မြင်ရတာရောက်ရမယ့်နေရာကပတ္တိရောက်ရမယ့်နေရာကပတ္တိဖြစ်ရမှာကဘဝဖြစ်ရမှာကဘဝပေါင်းလိုက်တော့ဘုရားပတ္တိဘဝဒီကမတည်သေးဘူးကိုဖြစ်ရမယ့်ဘဝကိုကြွမြင်နေမှာခွေးဆိုရင်လည်းခွေးရဲ့ဝမ်းကြတဲ့ပေါ့ငရဲကြပြီဆိုငရဲပုံမြင်ပိဋ္တာဆိုလို့ရှိရင်တော်ရီတောင်နေခြိုက်ဝမ်းနေပြင်းပြန်ကုန်ပြီပိဋ္တာနမိတ်ကြီးပေါ့ဒါလည်းမြင်နေမသိခင်မြင်တာနော်မှန်ပါဗျာတိရိစ္ဆာန်ဖြစ်တယ်ဆိုတော့တိရိစ္ဆာန်ဝမ်းရည်
ငရဲကြမယ်ဆိုတော့ငရဲလို့ပဲငရဲခွေငရဲပြပါလိငရဲသားတွေဒုက္ခရောက်နေစက်တာချက်တည်းမြည်မြတ်မတည်သေးဘူးနော်မှန်ပါဗျာအဲမတည်ခြင်းမိမိဖြစ်ရတဲ့ဘဝခန္ဓာကိုချက်တည်မြင်နေရတာကိုဂတိနမိတ်ဘာနမိတ်ဂတိနမိတ်ပါဗျာမဖြစ်သေးဘူးနော်မှန်ပါဗျာမဖြစ်ခင်ကြိုးပြင်းနေမြင်ရတာဘာရဲ့တတ်တည်လဲကံရဲ့တတ်တည်အဲ့ဒီကံကလည်းတိမ်မနေတာလားမတည်ခင်ကြိုးပြတာလားတိမ်နေလို့ပါဗျာဥပပတ္တိဥပန်ဆိုတာကြိုတင်နေမှာပတ္တိကိုက်ရကိုဖြစ်ရမယ်ကွာကြိုတင်မြင်နေတာကိုပြောတာမဖြစ်သေးဘူးနော်မဖြစ်ခင်မှာကြိုတင်မြင်နေရတဲ့ဘဝကိုဥပပတ္တိဘဝဥပပတ္တိဘဝဒီမှာသုရစေလည်းကြာမငရဲကြမှာပေါ့ကသုရစေလည်းကြာမငရဲခန္ဓာဖြတ်တယ်ပေါ့သုရစေလည်းကြာပိဋ္တဖြစ်မဲ့လူကပိဋ္တခန္ဓာဖြတ်တယ်ပေါ့သုရစေလည်းကြာပရိစ္ဆန်ဖြစ်မဲ့ပုဂ္ဂိုလ်ဆိုရင်ဆိုင်ရာပရိစ္ဆန်ရဲ့ဝါကြတဲ့ပရိသတ်တွေဖြတ်စုခဲ့လူခန္ဓာဖြစ်မဲ့ဆိုလို့ရှိရင်လည်းသုရစေလည်းကြာမိခင်ဝါကြတဲ့ပရိသတ်တွေဖြတ်နေခဲ့ဟုတ်လားနတ်ဖြစ်မဲ့ဆိုရင်လည်းသုရစေကြာဖြတ်တဲ့နခန္ဓာသာပြန်ဟုတ်မလားမှန်ပါအဲ့ဒီတော့မိမိကြည့်ရမယ်ကွာဒေဝမနုကမိရိယပိဋကရိစ္ဆန်လာညာတရှိ၅တန်ကတိဒေဝလူမနုကဟောဒေဝနမနုကလူဒါမှဒေဝမနုကမိရိယနဲ့ပိဋကရိစ္ဆန်လာညာတရှိ၅တန်တည်းလူနာပြီးတော့ပရိစ္ဆန်ပိဋကမယေဟုတ်လားဟိအဲ့ဒီနမိတ်တွေကချုပ်တင်တော့မြင်နေရမသိခင်မြင်ရတာမသိခင်ချုပ်တင်မြင်နေရတာမလို့ဥပပတ္တိဘဝဘာဘဝလဲဥပပတ္တိဘဝဖြစ်နေဦးနော်ဖြစ်လဲဖြစ်ရောကိမ့်လဲကိမ့်ရောပါကုန်လဲဇာတိဘာခေါ်လာလဲဇာတိဇာတိဆိုတာဘာဖြစ်ခြင်းဇာတိဆိုတာလဲဖြစ်ခြင်းဖြတ်ဆိုတာပရိသတ်နေတိဖြစ်ပါဘူးတိရစ္ဆာန်ဆိုတာပရိသတ်နေကိစ္စံဒီငရဲဆိုလဲငရဲခန္ဓာကြီးပိဋ္တဆိုလဲပိဋ္တခန္ဓာကြီးပဋိသင်္ကေကိစ္စရမလို့ပေါ့ဗျာကျန်တဲ့ပရိစ္ဆန်တို့လူတို့ဆိုတာကတော့ပဋိသင်္ကေကိင်ရဟုတ်ကလားဟင်ကဲကောင်းပြီအဲ့တော့အာလုတ္တရာဘာမှမတ်တာတို့ပေရန်နိမကံကမ္မနမေဂတိနမေဒီ၃မျိုးကိုမြင်ပြီးတော့မှပေရတယ်ဆိုတော့တွေးကြည့်ဒါကဘုရားရှိခိုးတယ်ကဘယ်လောက်ကြည့်ပြောလဲဆိုလို့ရှင်။ဥမာရှင်လေးလေးရင်လေးလေးပြန်တိုင်းနဲ့ရုပ်လို့ဓမ္မဘုရုပ်။ဟောနားရစကြပါဦးနော်။နားပြီးတော့ထုံးလိုက်ကြတဲ့ဘုရားပြောရည်။အဲ့ဒါရုပ်လို့ပြောလို့ဘုဒ္ဓဆင်းသွားပဲကြောင်းမှာပြတ်စရာလိုက်။ပြတ်စရာလိုက်တဲ့အခါကျတော့ဒီရှင်လေးဟာဒီမိမိရဲ့ဓမ္မပြားချက်ပြီးတော့မှယောဂီတို့ဘုံဘုံတို့ရဲ့တဏ္ဏဘုဒ္ဓဆင်းတရားရဲ့အမြင်နဲ့ချက်စမ်းဒီရှင်လေးဟာအကြာကြီးနေမှာဒီမှာလားချက်ချင်းတည်ရလို့ထင်လားချက်ချင်းတည်ရလို့ထင်ပါလားတုံးတာမဲဒါချက်ချင်းတည်တာပဲ guess ပြောဟုတ်လားဒါရောက်တယ်လို့ခွင့်လို့မြင်ဘုရားရှိခိုးတယ်တပ်ပြည့်ညာညံတော်နဲ့ကြည့်တဲ့အခါကျတော့ချက်ချင်းမတည်ဘူးချက်ချင်းမတည်ဘူးအဲ့ဒီရှင်ကလေးဟာတည်ရမစင်ကံကာမနဲ့ကတိနဲ့ဒီ၃မျိုးကိုအာရုံပြုမှတည်တာ။ဘောကောင်လိုက်။အဲ့ဒီ၃မျိုးကိုအာရုံပြုမှတည်တာ။အဲ့ဒါကိုလောက်လန်းတပွဲဝိညာဉ်တွေဆိုတော့မှစကလုံး၃ညတော့နော်။ဟောပေါ်ကြီးလာတဲ့၃ညတဲ့ဆိုတော့ဘာလို့ဆိုတော့ဝိညာဉ်တွေဆိုတဲ့စကလုံးပါတယ်လို့။ဝိညာဉ်ဆိုတဲ့စကလုံးပါတယ်။ဝိညာဉ်တွေဆိုလို့ရှိရင်တက္ကဒဒိဋ္ဌိ။အတ္တရဒိဋ္ဌိစကလုံးပါတယ်။လောင်လန်းတခွဲဆိုတဲ့စလုံးတော့တော့ပေါက်တယ်ဝတ်ချက်ဆိုရင်လည်းလောင်လန်းမြန်သွားတဲ့အခါမှာဆိုတဲ့လောင်လန်းခဏကအရှိဘူးဒီကနေ့ထောက်တယ်ထောက်လို့မှဆိုလောင်လန်းကဘိုးဘက်ကိုချက်ထောက်လိုက်တယ်ဟုတ်နော်ထောက်လိုက်တယ်ထောက်ပြီးတော့မှဒီဘက်ဒီလန်းထောက်လိုက်တယ်ထောက်ပြီးတော့မှဒီဘက်ထောက်ပြီးပြီဆိုမှတော့ပြတ်တာပြတ်တယ်ပြီးတော့မှဒီမှာကတ်တယ်ဒီမှာထောက်ပြီးပြီဆိုမှဒီချက်ပြတ်တာပြတ်တယ်ဒီမှာရှိတာထောက်တယ်ဒီမှာထောက်ပြီးပြီဆိုမှတော့ဟုတ်ကဲ့တော့ပါလားပါပါဘုရားကြီးတို့ကတော့ပါလားပါပါဒီကကြည့်လောက်လမ်းများဟာကလှခလိုက်တယ်မှာကြည့်ရကောင်းတော့တော့ထောက်တယ်ဒါထောက်မိစမှာပြထွက်တာတော်တော်များများတယ်ဒီမှာထောက်မိစမှာတော့တယ်တော်တော်ရှုပ်သွားထောက်တယ်
ပြီးတော့မှတက်တယ်တက်မှထောက်တယ်ပါတယ်ရှေ့ကိုထောက်မှတော့ကတက်တယ်ပြည့်ရတော့ပါပါပါခင်ဗျာဒီတိုင်းပဲကံကံမနဲ့တည်းနေကတိပုထုဇဉ်သဘာဝပဲဖြစ်ဖြစ်ဒီကံပုထုဇဉ်သဘာဝပဲဆက်ကြပါဦးနော်အဲ့ဒါပုထုဇဉ်သဘာဝပဲဖြစ်ဖြစ်ဘယ်လိုတော့တာမဖြစ်နေတခါတခါမဖြစ်အနာကမဖြစ်ပေါ့ဗျာအဝိဇ္ဇာတဏမချုပ်အပိဓာန်မချုပ်သေးတဲ့တရားမှန်တယ်ဗျာသုရသေးကြရမယ်ဆိုရင်ဂတိဆိုရဲကိုဖြစ်ရမယ့်ဘဝကိုအာရုံပြုပြီးမှဝင်ရင်ချုပ်စေတော့ပြောပါမှန်ပါဘောပေါ့လားမင်းခန္ဓာနိယာမဓမ္မနိယာမစိတ်ကနိယာမဥဒ္ဒနိယာမဘိဇနိယာမဒါကခန္ဓာရဲ့နိယမဒါလည်းပရိသတ်ဒီစုကကံမှာဘိဓမ္မာဒါလည်းနိုင်ရခေါ်ပြီလားဟိုစာကိုင်းသွားပြောနေတော့ဘယ်နာလို့လဲစာမှာတော့ပရိသတ်နဲ့စိတ်ကြီးရောဗာပြောစုစိတ်ကြီးရောအများကြီးပါမှာပေါ့နော်လူတွေနားလို့ရတာအဲ့ဆောက်ပြောနေတယ်အဲဒါမှလည်းနားတယ်ဒီလိုပြောပြမှာဆိုတော့ဒါတော့တော်တော်ကျွတ်သားပြောမှာလို့နားတယ်ဆိုလိုချင်တာကကိုဖြစ်ရမဲ့ဘဝအစားလို့ရမဲ့ဘဝခန္ဓာမမြင်မဲ့နဲ့ကမချုပ်ဘူးလားရှင်းရှင်းလားမှန်ပါဘုရားခန္ဓာမြင်ပြီလားပြောပါမယ်ချုပ်ချုပ်ဝိညာဉ်ချုပ်ဝိညာဉ်ချုပ်တယ်ဆိုတာပြောလဲဆိုတော့ရှေးစိတ်ချုပ်နောက်ချုပ်စာမူလောက်ဟောကလာရှင်းရှင်းလားမှန်ပါနောက်တစ်အစာမူလောက်ဘောပေါ့နော်မှန်ပါအဲ့တော့နိယမအပြင်ကံကာမနဲ့ကတိနဲ့ဘယ်နှမျိုးလဲဟုတ်ပါဘူးဟုတ်ပြီနော်ကံဆိုတာကဝိနမတေကံလေးမှာကပ်ပြီးဖြစ်နေတဲ့လောဘကံဒေါသကံမောဟကံကုသိုလ်ကံဟုတ်လားဒီကဲမြင့်မဲ့ဆိုရင်အရှုကံခန္ဓာကဖြစ်ပြည့်ရှင်ဉာဏ်ကမဲဖြစ်ပြည့်မဲ့ကပ်ဉာဏ်ပေါ့ဗျာဟုတ်လားဒီဒါရီကတေကံလေးလေးပြီးတော့ကိုလူခဲ့တန်းခဲ့တဲ့တရားကြီးကြောင့်ကလည်းအစ်ဒီပြန်ပေါ်တာကကံမနမဲဒါကြောင့်ကံကံမနမဲကတိနမဲကမ္မနမိတ်ကအကြောင်းကံကအကျိုးတခါဝိနမပေါ်တဲ့ကံကလေးကအကြောင်းအဲ့ဒီရတဲ့ခန္ဓာနမိတ်ကအကျိုးအကြောင်းရမှာဖြစ်တာလေအကျိုးဖြစ်တာပါဗျာပြန်ပြမယ်ကုသိုလ်ကိုကျေးဇူးပြုစေမယ်အတိအဋ္ဌာယောဖယံတရားတဏ္ဍယရဏမြတ်သုံးပါးရဲ့အရေးနမိတ်ကအကြောင်းကုသိုလ်စောလေးစောမှတာကအကျိုးတခါကုသိုလ်စောလေးစောနေတာကအကြောင်းလုံနာခန္ဓာစားလို့ရမယ်မနေ့ကျွတ်နေမြင်လိုက်ရတာအကျောင်းကြောင့်မှဖြစ်တာလေအကျောင်းဒီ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 ဟောင်းလိုက်တော့ဘယ်တော့တတ္တဝါဒီခန္ဓာအလုံးစုံရနေတာအလုံးလားအကျောင်းကျိုးလားရှင်းမရှင်းလားအားလုံးဝကြရလားအဲ့တော့အားလုံးအမိမညီကောင်မမလေးမှတ်သားပါကနဟိုလောင်လန်းတဲ့ဘဝဉာဏ်တွေဆိုတဲ့လုံးကြီးဟာအဲ့ဒါပြတော့ဟိုခုနှစ်ရက်လုံးလုံးဝိညာဉ်ကအဲလဲနေတယ်ပေါ့လဲနေတော့ခုနှစ်ရက်လုံးလဲပြီးတဲ့အခါကျတော့မှဟိုဟာခုနှစ်ရက်ပြည့်မှပဲသူကသူတွားရမယ်ဘဝသူဖြစ်ရမယ်ဘုံကိုမြင်တယ်ပေါ့နော်အဲ့ဒီကျတော့မှအဲ့လိုမြင်ပြီးတော့မှဒီကဝိညာဉ်ချုပ်တယ်လို့သူတော့သိလိုက်တာခုနှစ်ရက်လဲခုနှစ်ရက်ခရရှိကိုယ်တော်မြတ်ကြီးကအဲ့လိုပြောတာပေါ့ပဋိသန္ဓေသုတိနောင်ပဋိသန္ဓေသုတိနောင်ပဋိသန္ဓေဝိသိနေတောကျဆုံးတာပဋိသန္ဓေဆိုတော့ကံဒါရီကအဘိဓမ္မာတဏ္ဍကလာတဲ့အဘိဓမ္မာသမောရိဖြီလာတဲ့ဆရာတော်တန်ခါလို့ပြောတာဟုတ်တာပေါ့ဟုတ်သူတို့ကတော့နားလည်တာပေါ့အဘိဓမ္မာတဏ္ဍကလာတဲ့ပုဂ္ဂိုလ်တွေဆိုတော့ဘယ်အပြေတကာဓမ္မတွေဘယ်နားလည်မှာဆိုတော့လေနားမလည်တာယူပွားကစာတန်ပိဏာနဥဒ္ဓမာစရာဟောတရားဟောလေကောင်းပြအောင်ဟောနားမလည်ဘူးအဲ့ဒါမှန်မှန်ဒီမှာကတော့နားမလည်ဘူး။ဟာသူစိတ်ကဘာလဲဥဒ္ဓမာစရာနည်းနည်းပြောမိပြီလား။တရားဒီမှာပြည့်စုံတယ်မဟုတ်ဘူး။ဘာလို့သူနားမလည်ဆိုလို့ဉာဏ်ကျောတာဟုတ်။ဟုတ်လား။အဲ့ဒါရှိတယ်ဘာမှမနေစရာ။ကိုတက်တာလည်းဘုရားဆောက်တော်တော့မရဘူး။ကိုတက်တာလည်းသူနားလည်မလဲပေါင်းဆက်ပြီးပြောနိုင်မှာ။အဲ့တော့ပရိယတ်ကြီးမတိုက်ရင်လည်းခြင်းကလျှောက်တော့မှာ။ဟုတ်လား။ဒါပရိယတ်ကြီးကတော့အထမတအရေးကြီးတယ်။ပရိယတိမူလသာသနာတာအာသာသနာရေးအတက်ပါလေပရိယတိပဲကြောင့်ဘုရားအော်မသာသနာပြုနိုင်တဲ့အချိန်တည်းပရိယတိသာသနာကိုကျင့်ဆက်မယ်ဆောင်ရမယ်အခုဘုရားကတနည်းနည်းလေးရောက်ပါပါပြီ
မန္တိမြို့မှာမန္တိဓမ္မနာနေမကွေးတောင်ပရိယတ်တီဖောင်ဒေးရှင်းချပရိယတ်တီသာသနာစတင်တီတောင်အခုဆိုလို့ရှိရင်ကျောင်းတိုက်ကျောင်းတန်ခါပါ150မန္တလေးမှာဒီသာသနာကြီးတွေကိုပို့လိုက်လို့တာမေးကြနေတာပထမဒုတိယတတိယအဆင့်30နဲ့ကိုဝင်သွားတဲ့တန်ခါ30နဲ့မှာကိုပါကိုင်လေးတော့ကိုပါရှိပါတယ်နှစ်နှစ်ပဲရှိတယ်တို့တော့အဲ့ဒီကိုင်းနေအားလုံးကတာမေးကြနေတာလားဓမ္မဆရာရဲ့ဒီဝတ္တအစကြီးအဖြစ်သူဆိုင်ရန်ဆိုင်ရန်ပညာရေးအမည်ရပြီးရစားရတယ်ဒါဒီဘွယ်လေးတို့ရရှိလာပြီဆိုရင်ဒီတဏှာကိုတို့ပြန်ပြီးတော့ပြုစုကြမယ်စောက်ရှောက်ကြမယ်တဏှာပြုကြမယ်ခွင့်ရတော့အဲ့ဒီတော့လေ့ကျင့်နေမွေးရတာပေါ့နော်ဘုရားညာလည်းပဲအာရုံ၅ပါးကာမဂုဏ်တရားတွေလည်းများလုံးအားကြည့်တော့တမင်မွေးရင်ကြစားရတမင်မွေးရင်ကြစားရအာကြာစားမယ်ဒီလိုလားမမွေးပါဘူးဆိုရင်လည်းဘာမှဖြစ်လာမှာမဟုတ်ဘူးအဲ့တော့စားလာမှစားတော့နော်အဲအပားတရားမွေးလို့10ပါးလောက်ကြံ့ညံ့ဒီလိုတွေ့ရတာဘယ်ရုပ်တွေဘုံမလို့နေနေတော့ဆိုတော့ပြီးဥပရိယသာသနာ့မှာခေါင်းကြီးနေတဲ့အဆောင်ဆိုတော့ဒီအရှိန်ဆောင်တာဏ္ဍာ1500ပြည့်ရည်ဆောင်ကြီးတဏ္ဍာအပားတရားနားတယ်အခုတင်ငန်းဝင်နေကြတာခုနပါးခုနပါးတယ်ဟာမာဂနာကျောင်းထဲမှာပွဲသုံးသိန်းဘုရားသာသနာ့ဘာအဲ့ဒီမှာတော့ဘုရားနဲ့85ပါးရှိဘောရအောက်ထပ်ပွဲသုံးသိန်းအခုအဲ့ဒီပြန်နေချင်းနေအကုန်လုံးကိုဆွတ်လိုက်တဲ့အခါကျတော့မှတကယ်တက်ရှိချင်းရှာအခုဒီသာသနာ့ပေါ်မှာဘုရားဝင်နေ၄ပါးပဲရှိတယ်လွယ်မှမလွယ်တဲ့ကိစ္စကအနာကတော့မြဲဖို့ဆိုတာလွယ်သလားရေလွယ်ပါဘူးဗျာတကယ်မလွယ်တဲ့ကိစ္စတကယ်ကောင်းမလွယ်တဲ့ကိစ္စဒါရမကိုယ်စိတ်နဲ့မကန့်ကြီးကိုယ်စံနာနဲ့မလျော်နေကရုံးကြီးလို့အတုလို့ရှောက်ပြောလူတွေအောက်လို့ဆိုဘုညာလူတွေတကယ်အောက်လို့ဆိုတနာနဲ့တနာပါလူတွေတကယ်တနာတယ်တနာတယ်ပိတ်တနာပါပဲစံနာကိုသိအလိုလိုက်ကြတာကိုကျိုးဝါမှာစံပြပုဂ္ဂိုလ်ဖြစ်အောင်စဉ်းစားပဲသူရဲ့စန္ဒကိုသူဥစားပြီးသွားတာစန္ဒအတိုင်းနဲ့ပြောကြတယ်စဉ်းစားတယ်ဘုရားနဲ့တိုက်ခိုက်တယ်ပုတ်ခတ်တယ်အမြဲတမ်းတာနော်အဲ့ဒါမှကိုယ်ရင်မပါစင်နဲ့ဟုတ်လားမှန်ပါပါဘုရားတက္ကနာပြရသူဘုရားအလိုတန်တန်ဖို့ရှိရှိနေနိုင်မှတော့ကကြာလိမ့်မယ်လို့အောင်းမြတ်တယ်နော်မှန်ပါပါဘုရားတက္ကောင်းဒါဖြစ်လို့ရှိရင်အားလုံးတော့ဒီကံကမ္မနဲ့မြင်တယ်နမိတ်3မျိုးထင်ပြီးတော့မှတာဘာဖြစ်လို့တရားတရားအာရောပြီနော်ဟုတ်ပါပါအဲ့တော့ဘုရားရှိခိုးတော်မြတ်ဒီလက်ထက်သာဒီဘုန်းကြီးတို့အလုံးနာမှာဖခင်ရဲ့သာသနာကိုအလုံးနာကြီးညွတ်တယ်ဆိုတော့မှတိတ်တာလူလျင်ပေါ့နော်သူသာသနာမောင်းနေတာတကယ်တော့ဝိကညင်နေမှာလားအဘုရားရှိခိုးတော်ရဟန်းကြတဲ့တရားတွေဒီမှာချမ်းမှတ်တာဘောပြန်အထုတ်ဘယ်လိုနေလဲဖိုင်းမဲ့လူဆိုတာလေးရုပ်ပါနာလှန်ခမ်းတာကမြင်ရမယ်ခန္ဓာနာမှာအဲ့ဒုက္ခနာဝေဒနာယောဂဝေဒနာတွေပြစည်းနေစေအနာရီဘူးတွေအလိမ့်လိမ့်ပြတာဘာနာရီမကောမပြောပြတတ်လောက်အောင်အနာယောဂတွေကပြင်းထန်နေတာဘူးတွေလေးလေးပဲဒီမှာပြည်ရည်စုံစုံနဲ့ပောက်တဲ့အနာရီကလည်းပေါက်ဟိုဘုခေတ္တကအနေဆက်လို့ပဲပြောရမလားတနည်းညွှန် HIV လို့ပဲပြောရမလား AIDS လို့ပဲပြောရမလားဆိုလိုချင်တာကဒီလိုခဏအကျိတ်ကျိတ်ပါလို့ပြောတာ။ဆိုတာကဒီပြင်အယိုးတွေကစွန့်နေတာ။အယိုးကျွတ်တာ။အယိုးဆွနေတာ။နည်းနည်းလေးကမှလည်းကျွတ်ကျော်တာ။နည်းနည်းလေးကကျွတ်ဆိုကျော်ပေါ့။အဲ့လိုအမြဲအောင်ဒီတန်ငန်းကြီးကလည်းကြားတော့ပုတ်ဆော်နေတာနမ်း။အရင်ကတော့ပြုစုမဲ့ဒီတန်ငန်းကြီးချင်းပြုစုတာပေါ့။နောက်ကျတော့ပုတ်ဆော်နေရတဲ့နမ်းလား။ဘာရောတာဤမှာမသိတော့ပုရုဇေတဘာဝတော့တူတူကိုချောက်လာတာကြတော့ဒီယောဂါကြီးခုမှမချောက်ချောက်လာတော့အလားမကတ်တော့ဘူးဒီလိုမဲ့ချောက်နေမှာလေးတိုင်းစီချောက်နေတယ်မှာမောင်မောင်မင်းမဲ့တယ်မှာဒီလိုဒါနဲ့အရှင်အန္ဒနာတည့်ရကြတော့ချောင်းစင်ပြက်လက်ကြီးနေတယ်ညီးတန်ကြတာဟာဒီနားနဲ့ညီးတန်ကြပါလေညီးတန်ကြပါလေဆိုတော့ချောင်းနေတဲ့တော့အာဒီချောင်းနေဒါနဲ့
ကြောင်းတကားနဲ့စိတ်လာကြောင်းတကားလေးကိုခွင့်လိုက်တဲ့အချိန်မှာအဲ့မှာတခါနဲ့ဒီဟိုရှင်မအမေရောအုံးစုပြန်လာလို့မှာအရှင်အနန္တကုန်းခါဝတ်တိုက်ရှင်အနန္တဘယ်လိုလဲဟာဒါနဲ့တေးချပြန်ကြည့်လိုက်တော့ညစ်စုတ်တန်တန်နဲ့ပုတ်အာအာနိုင်တယ်ဟာနားလေဒါနဲ့ရှိတဲ့ခါလေးတွေပေါ့ပရာဟိနာကတ်အဲ့တော့တောင်းနေတယ်မှာကိုကိုကြီးတဟင်းနဲ့ညီအပေါ်မှာလည်းရှင်နေမင်းအရှင်အနေနဲ့ပြချက်တယ်ရေကနေအဲ့ကျတော့အော်ဒိတာညာမှာလားဘူးရီအနာရီတလိမ့်လိမ့်ထွက်နေလို့လားဘူဒီကာတာဒိတာမထီးခေါ်တာဘူဒီကာတာဒိတာမထီးဘူးလေအလိမ့်လိုက်တော့အနာကလေးဝါနဲ့ဖြစ်နေတဲ့ဉာဏ်တော်အကြောင်းပါအစ္စေဝကိစ္စကာတ္တပံကောစဉ္ညမရဏတုနာဟိနောတဂရံတိနာမဟာတိနာမစ္ဆုနာကိုယ်ပဲနေတယ်ရှင်ဘယ်ကလာပဲနေရဘယ်ယောကဘယ်လိုတင်မဘယ်လိုသိမသိပါဘူးခင်ဗျအဲ့ကြောင့်ဆက်ကောင်းတယ်နော်မှန်ပါပါဘုန်းကြီးအမကြီးအရင်လိုအလမလန်လေးစားကြည့်ညွှန်ရတယ်ဘုလိုမြေကြီးနာတမိတ်ရောတရားဒီလချင်းစာတန်တကြီးရဲ့ဥသိပ္ပရဏဘုရားကဆရာကြီးတော်ညာနေသည်အလုံးမတန်မှအနေပိုင်ကောင်းတယ်အလုံးမတန်မှဝိနည်းကိုလေးစားလို့အလုံးမတန်စာတတ်တဲ့ဆရာကြီးတာဝန်ရတဲ့ဓမ္မဆရာအမေဘယ်ရလဲရတာများတယ်အဲ့မှာဆရာကြီးကလည်းအစုတ်ကျန်စာဖြစ်ပါရှာဆရာကြီးကအဲ့လိုဖြစ်ท่านเสียใหญ่เนี่ยมาตุ๊ดนี่มาเจอเสียใหญ่มั้ยเออไอ้เสียใหญ่อ่ะเลยตัวจ้องใส่จ้องมาเนี่ยเสียใหญ่อ่ะโหตุ๊ดนี่มาอ่ะติดต่อเราชอบตะไคนี่มาเนี่ยติดต่อเราตุ๊ดนี่มาเนี่ยรู้ว่าเนี่ยมาเสียดีนี่ล่ะอะหลอดต่อมาอะหลอดมันต่อแล้วอันนี้ท่านติดก่อนนะก็มีท่านเนี่ยโหไอ้ตุ๊ดเนี่ยนี่มาจําไม่ก่อนအမကြီးကိုကျမကြီးမကြည့်နေဘူးမင်းနဲ့အဲ့နဲ့ဟိုညီမဆရာလေးကိုလည်းကြည့်ပြပါဦးအကြည့်လိုက်တာဟိုအုံနောက်ကျုပ်နေပေါ်လာတယ်ကျောက်ဆိုင်အုံနောက်ကျုပ်အုံနောက်ကျုပ်ကလည်းတည့်တည့်ကိုကအဲ့လိုကိုပြောင်းကိုရတော့အဲ့ကောက်ပါအဲ့လိုကောက်ပါရှင်ရောလည်းကောက်ပါကောက်ပါအုံနောက်ကျုပ်နေပေါ်လာဟာကျောက်ဆိုင်ဘာမှမလေးရှာဘူးကစတာပီတော်မအလုံးမတန်လေးစားရအောင်တဲ့မသိမအစားနေပုံကိုနေအတိတ်အကြောင်းများများရှိနေတယ်လေဟိုအမေရိကန်နိုင်ငံရောက်တဲ့အခါကျတော့ကယ်လီဖိုးနီးယားပြည်အဲ့မှာလော့အင်ဂျလိစ်ဒီအစူစာမျိုးတုံတရာဂရမဂရမပြည်ဟာတောင်းပါအဲ့မှာဘုရားတရားစံမဖွင့်တာတရားစံမဖွင့်တော့ဆယ်ရက်အောင်မပြီးနောက်တစ်ရက်ကျတော့အဲ့ဒီကယ်လီဖိုးနီးယားလေကနေအစူစာလေကနေမိုင်းရအောင်မမေချမ်းမလေးမကောင်းဘူးမမေချမ်းမလေးဒီနေဆရာတို့ကြွားချင်းမြောက်ပြပါအောင်ခင်ဗျာအေးကြွားတော့ပေါ့ကြွားပါအဲ့ဒီမှာရအောင်နောက်ချုပ်ရတော့အောင်နောက်ပြပါဦးကြနှလုံးသားကဝင်လေဖက်ပြီးရှူစိတ်ချက်စိတ်ရှူတဲ့ချက်တွေပေါ့ရှိနေတယ်အောင်နောက်ကအလုံးမလုံးတော့ဘူးချုံမှချင်မှခံမှငါမှခံမှပုံမှန်ကြီးမှဘာမှမသိတော့ဘာမှမသိတော့အမတ်တင်ရပစ္စည်းဒီရှုရဆက်တဲ့သဘောလေးတော့ပါကြာမှာအချူဝါနဲ့ကာလတက်ပြီးနေရအချူဝါဒီဒီအဟာရပေါ့နော်တွားလာတာတော့ဘာမှမလုပ်အဲ့လိုနဲ့မောဟနဲ့နေဘုညာကြီးတရားဟောမှလည်းကြည့်ကြတယ်လေဟောရင်တော့ဉာဏ်နဲ့နားတော်နဲ့တာသမီးတော့ဆုံးရမယ်သူ့တော့ဘာမှရောင်းကိုညံပေး။အော်တောင်းဝေတာလည်းဖြစ်။ဘယ်လောက်ကြာလို့28နှစ်ရှိပြီ။အမေ။ဘချွေ။ကြောက်ရအောင်။ဒါကြောင့်မလို့ပြောတာ။တဲ့တန်ခါလို့ပြောတာ။ကိုမင်းလေးပဲချိန်နဲ့ကာလဘယ်နေရာဘယ်ယောဂနဲ့ဘယ်လိုဒီမှာကိုမင်းလေး။ကိုဘယ်ယောဂကြီးဆွဲလာမှာကိုမင်းလေး။ဒါကြောင့်မလို့အမွေနဲ့အေးချာအနာမဟုတ်ရင်မတော့အနာပါဗျာဟုတ်လားဟုတ်ပါ
ဟုတ်တယ်ရတဲ့ရောက်သွားပြီဆိုတဲ့အခါကျတော့မအတုချုံမလွယ်တော့တော့တကယ်လို့မလွယ်တော့ပါဗျာ။ဟုတ်ပါဗျာ။ဒါကြောင့်လို့အားလုံးတော်ကောင်းလို့အတိတ်ဘူးခင်ညံပါဘူး။ဘယ်လိုစဉ်းစားလဲနော်။ချမ်းသာတဲ့အားလုံးကလည်းချမ်းသာခြင်းနဲ့မချမ်းသာခြင်းနဲ့ဝမ်းမြောက်ခြင်းနဲ့ဝမ်းနည်းခြင်းနဲ့ချမ်းသာခြင်းနဲ့စည်ရင်ခြင်းနဲ့ချီးမွမ်းခြင်းနဲ့ကိုယ်ခြင်းအားလုံးခါတယ်။ရာလူတွေဂုံတွေပါဝါတွေအာနာတွေအရှိန်အဝါတွေအားလုံးခါတယ်နော်။အားလုံးခါတယ်ဒါကဟိုဖယားတယ်ညံစင်တယ်ပဲဖယားပြို့ညံစင်ရကြောင်းပြို့ညံစင်ရဖယားတယ်ကိုညံစင်တာညံကိုကိုယ်ပဲမဟုတ်ဘူးဟုတ်ပါဘူးအဲ့ဒါတော့ပါမှန်ပါဗျာဟုတ်လားဖယားပြီးရင်မဖြစ်ပါဘူးညံပြီးတက်ပြီးညံဖြက်ပြီးတို့ဖြက်စည်းလို့မြောက်နိဗ္ဗာန်ရောက်ဖို့လမ်းစဉ်အကျပါဠိကုတုကောင်းမှုမျိုးကိုတစ်စင်းနဲ့တစ်စင်းရစ်တဲ့ညံအောင်ချိန်ညာချုပ်ကိုပွားပြန်အထုတ်ကြရအောင်တန္တရမတမင်းနဲ့နတ်ပုံစီရတိတ်တိတ်တိတ်ဂတိတ်ဂတိတ်ပဇရခါပြီးတင်စီတာပြီးပါရမီတရားကိုပြောတာဒါကြောင့်မို့သူရှိတဲ့ရာဇကုန်ပြီးပါဝါအာနာရှိတဲ့စိတ်တဲ့ဥစ္စာရှင်ငွေရတဲ့ဥစ္စာပြီးအာလုံးဟာညံ့ဟလိုက်ဒီညံ့နေကိုနေပြီးတော့မှဒုက္ခဒုဘဝကိုတိုးတက်အောင်ယူစားမှာမှန်ပါဗျာဥဒုဇေဘဝကလည်းအရိယာပြောင်းယူစားမှာရှင်းနိုင်မှန်ပါဗျာဟုတ်ယုံနာမတိကံတိအောင်သစ္စာမလေးရတိအောင်ဖြစ်ပြမလေးရမြင်အောင်အကြောင်းကျနားမလဲရနားလဲအောင်ဒါပြည့်တဲ့စိတ်နဲ့တစ်စိတ်ညနေနေအောင်ဘာလို့မရဘူးသူကမာဟိုမှာကြီးက29နှစ်လောလောကြီး29နှစ်လောလောကြီးကအဲ့ဒါဆရာဝန်ကဟိုစိတ်ထိုးလိုက်လို့ဆိုပြီးစကားပြတယ်ဆိုတော့တာဟတ်ပိတိကိုเสี่ยวเนี่ยไก่มีอ่ะโอ้ฉันซิทุไล่เลยพอลุงมาเลยจริงๆไม่มีอ่ะคุณย่าก็เลยได้ทุกข์ยากอยู่ในสักครั้งนึงอ่ะเสี่ยวเนี่ยก็รู้ย้อนนี่เนี่ยทีนี้เราก็โหอเมย์วุจุยที่ได้นี้เสร็จกว่ามั้ยอเมย์ตัวเนี่ยแหละที่เราไม่คิดอยากป่ะเนาะแต่ลุงก็ไม่ดีนะပင်ဆံကလေးကံကြီးထိုက်ပါတယ်ဒီလိုအလုံးတန်းစိုးရိမ်နေကြာအဓိကအရေးကစေရဏဟံမိကကံမံဝဒာမိပါအမေကိုပေးစေခြင်းတဲ့စေရဏဆိုရှိရှိကိုနှလုံးသားပေါ်ရစေပါအမေကိုစွာကားလိုတဲ့ဆန္ဒတွေရှိရှိကိုနှလုံးသားကိုပေါ်ရစေပါအစားကတနှလုံးသားလို့တော့မဖြစ်နိုင်ဘူးထင်ပါတယ်အစကကအာနာတို့ဒီလိုအဖေကိုတတ်တာလေရှင်းလားဒီအမေကြီးပိုင်နဲ့အမွေပစ္စည်းတွေအကုန်လုံးလိုချင်လို့စိတ်ထိုးတတ်တယ်ဆိုတော့ကံရောက်ကြတာရှင်းလားအဲ့လိုမှမဟုတ်ဘဲနဲ့ဒါတွေဘာမှမပါဘဲနဲ့မမေကြီးရဲ့ဝိပါကဝိကျင်းတွေမြန်မြန်ကြီးပါစေတော့ဆိုတဲ့အဓိပ္ပာယ်မျိုးနဲ့ဆရာဝန်ကလည်းစေသနာအရာဆောင်ရွက်ပါဆိုတဲ့ကံကတော့ကံမရောက်ပါဘူးဒါကြီးတို့လေအဲ့ကြမ်းမှာသူတို့အနည်းနဲ့ကလည်းတင်းတယ်ရွှော့ချပါလားစဉ်းစားဘုကျေးစလားတိတ်ကြောက်ကြအောင်နော်တင်းခင်တိုင်းလည်းတည်လို့မရပါဘူးဘုကျေးပါရဲ့ယောဂီတို့ဘုန်းကြီးတို့ပြောနေအရှင်မမောက္ကလန်ကြည့်လေဟာနုစေကာလကအဖေနဲ့အမေကိုခါတဲ့တဘုံတပြားရအောင်ဆောင်မလို့ဟုတ်မျက်စိတစ်ခုလည်းလင်းမရချတဲ့အဖေနဲ့မလိုက်တတ်ခဲ့ရိုက်ခဲ့နောက်တော့နောက်တည်းရတော့အဲ့ဒါမျိုးပြုတ်ပြီးတော့မှကိုပြန်ပြုတ်စု။နောက်သူကလည်းလေဝဲရောရင်တကုံးရှင်ကြီးဖြစ်တဲ့အခါကျတော့ခိုးသား900ရဲ့ရိုက်နေချင်။ဒီရိုက်နေတူတည်တာလေ။တကုံးရှင်မလေး။မှန်ပါဗျာ။ဆောင်းနာတော့ပြမတဲ့ကာလနဲ့ဆောင်းတော့။နောက်တော့လာဆောင်းနောက်တော့လာဆောင်းတကုံးရှင်နဲ့ဆောင်းတော့တည်ရတော့။ခမ်းနဲ့၄ချိန်ရောက်ကြတော့အရှင်မဟုတ်ကလည်းကြည့်တယ်ရှင်မဟုတ်ကလည်းအော်ဒါဝိကျွေးတင်တာဒါဝိနာကံကရှောင်းလို့တိတ်လို့မရတော့ဘူးရှောင်းလို့တိတ်လို့မဖြစ်တော့ဘူးအဲ့ဒီမှာကိုသားငါရဲ့အဲ့ကိုခံရတယ်မှန်ပါဘူးအကုန်လုံးကြည်ွားလို့မှာကဲအယိုးရည်ကြီးအကျော်ကြီးပြအသားကြီးတွေ့ရတယ်မှာပုံနေအဲ့ကြမှာကိုသားငါရဲ့အဲ့တော့တေးပါဘူးကွာပြန်ပါမယ်ဖယားယဟနာဆိုတာကနာတကကိနစီအန္တရာယကတောဘုရားမှာသူများလက်ချက်နဲ့တေလို့လားရှိပါဘူး
အဲ့မှာအာယုပါဠိကဖလတ်တမှာပေါ့ဝန်စာချုပ်ဆက်ပြီးမှာဖယားရှင်ဘုရမေကြီးရှိရဦးလာတယ်တပည့်ရှင်ဘုရမေကြီးတောင်းပန်တယ်အရှင်မြတ်ရဲ့ဒီတော့တောင်းတာပြုတ်ရတဲ့ဆက်အရှင်မြတ်ဘုရမေကအကောင်းဆုံးကမနုပ္ပံပြည့်မြတ်ရှိခင်းတော်အတိတ်ကံကိုလည်းပြတော်ပါဗျာသူရဲ့ငခုနဲ့ဖယားရဲ့ချေဘွားတော်နဲ့ချေဘမိုးတော်နဲ့ဥတိုင်းတောင်းတာပြီးတော့တခိုးတော်နဲ့ကောင်းပုံနဲ့ကြွတခိုးပြာကြီးဟာရည်မိအစုံတခိုးပြာတခိုးရည်ပြာနာပြန်ဆင်းလာပြန်ဆင်းလာမြေမြေပြန်ဆင်းလာဖယားရဲ့ချေဘမိုးတော်နဲ့ခုနဲ့ပြန်တိုင်းဖယားကိုတောင်းမှန်းအရှင်မြတ်ကဆင်းရန်တပိတော်ကတပိပါခင်ဗျာအပြည့်နာကနာရှိတဲ့ဒီကံကိုလည်းပြတော်ပါဗျာတောင်းမှန်းကောင်းမှန်းတခိုးပြာခဲ့ဗျာသုံးခြင်းသုံးပါပြီပြီးတော့မှကောင်းကင်ပါတရားဟောတယ်နောက်ဆုံးကောင်းကင်မှာတရားဟောပြီးတော့မှတိဇောကတိုင်နဲ့ဒိဋ္ဌိတိဇောကတိုင်လို့ပြောကောင်းကင်မှာပြိဋ္ဌာန်ဆံနေတာအဲဒီကံကတော့ကြာစဉ်းစားဝိတိရှိရင်ဖယားယဟန္တာတော်ရှောင်းလို့ရအောင်ဒါနဲ့တို့အားလုံးနားလေငါမှပြောရခြင်းငါမှဆွေးနွေးရခြင်းငါမှဖြစ်ရခြင်းနှလုံးမတားလည်းမဖြစ်ပါနဲ့။အော်အကြောင်းရှိရင်အကျိုးရှိပါဗျာ။အကြောင်းဖြစ်ရင်အကျိုးရှိပါဗျာ။အကြောင်းချုပ်ရင်အကျိုးရှိပါဗျာ။အရာရာအကြောင်းဓမ္မကြောင့်မဟောတာလေ။အကျိုးဓမ္မဟောတာပါဗျာ။ကုလားမှုတွေငြင်းနေတော့ပါလိမ့်မယ်။မှန်ပါဗျာ။တောက်နေတဲ့မျိုးရေးနဲ့ဖြန့်လိုက်လို့ပဲ။အခုနှလုံးသွင်းအခုငြင်းနေတော့တာအခါအခုနှလုံးသွင်းမှလိုက်တာကတန်ဖိကိကောဘောပေါက်မလားအခုနှလုံးသွင်းမှလိုက်တာကတန်ဖိကိကောအဲ့နှလုံးသွင်းလိုက်တဲ့ဩအကြောင်းဓမ္မကြောင့်အကျိုးဓမ္မဖြစ်တာအကြောင်းအကျိုးပဲလေလို့စင်ကျင်လိုက်တာနဲ့တောက်လာမဲ့မိဟုခါပဲနှိမ့်ချလိုက်တာကအာပါလေဘုံကနေလည်းကလည်းကာယကဝစီကမလို့ကကြမ်းတမ်းမှုတွေဥပါဒဏ်နဲ့ကလည်းကောလုံးမကြီးဘူးလားဩပါနေကိကောအဲ့ဒီငြင်းတဲ့အရာကဘယ်သူခံစားအဲ့နာသက်သက်တမွေးတက်ပေါ်ဝင်နေပြီရှင်းလားမလီတထိုင်နေတဲ့ဘုံတော်ချောပါခါလည်းပါတချက်စီနေတဲ့ဘုံတော်ချောပါခါလည်းပါဘူးလားတရားအရှင်များလို့ပြောတာအလုံလုံပါအလုံကလေးတချက်မိလိုက်တာဖြစ်ပြက်တချက်ပိုင်အကုန်ပိုင်ပါလေကွာလို့မဟုတ်ဆိုတော့ပြန်ပြောတာလားဖြစ်ပြက်တချက်မိရင်သစ္စာလေးပါလဲပါတာပိဋကတ်တော်မှာအကုန်ပါမှာပြီလို့ပြောတာရှင်းလို့ရှင်းလားအားလုံးတော့ပါလားတိတ်ကောင်းတဲ့တရားတွေတရားတွေခါနဲ့အရှင်အာနန္ဒကခုနကဟိုပုရိသတ္တလေးကမလို့အာကြီးယူဘုရားရှင်တော့ပါလို့အရှင်များရှင်များရှင်များအရှင်များဟိုအရှင်များရဲ့ဒီလေးညာပုရိသတ္တတိတ်တာမတည်ဒီပါဖြစ်အာရှင်များတို့ပေတော့မှာပြောအာနန္ဒရဲ့ခန္ဓာရှိဒီမှာပဲမြင်ရမှာပေးတာတော့ဟုတ်တာပါဗျာဒါပေမဲ့ယောဂဝေဒနာနဲ့တိတ်ပီစိနေဆက်ခံရတော့တိတ်နဲ့ညင်ညူတဲ့တော့အော်ဒီတိုင်းသားများတည်သွားလို့ရှိရင်တော့ဒုက္ခနာနာရောက်တော့ပါဗျာကဲကဲကဲအနန္တရဲ့ကဲကဲငါဘုရားရှင်ကုလမြကြီးဟိုပုတိကတတ္တမထေရဲ့ဤလာနာကိုငါဘုရားရှင်ကုလမြကိုလည်းကြွတ်မယ်လူမှချစ်တော်မယ်တဏှာကိုကျင်လိုက်ပြီးတော့ကိုယ်ဒီမှာခေါ်လိုက်ဆိုဘုရားရှင်ကုလမြကြွတ်ကိုယ်လေးရလည်းပါနောက်လုံမစရောက်တော့ဘုရားကြည့်ဒီတော့ပဝန်းကျင်ရှင်နေကြည့်လိုက်တော့လည်းအနန္တတည်းတမကောင်းကဲကဲကဲဒီဒီလုံမရောဟိုခင်းနေကောင်းကလေးငေါ့ပါလေကဲဒီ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 ကမဲကြောင့်လည်းထွတ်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 ဒီလိုထွတ်ထွတ်ခိုင်းတက်ပြီးအောက်တော့အောက်ဆီဂျင်နဲ့အကုန်လုံးရပြီလေအဲ့ကြတယ်မှာတက်ကောက်ပြီးခွာခါခွာကမ်းတော့ဖိုင်စီဟိုဖိုင်ကျိုးကတင်းတိုင်းဖိုင်စီဖိုင်စီကြကွာဒီခတ်ငွေငွေချက်တဲ့ရင်ကအုပ်ကတော့ဘုရားရှင်ကလက်တော်တတ်တတ်ချာအာတကယ်ပုတ်ပွားနေတာတွေကကတော့တွေးစိတွေကပြီးဘုတ်ပြီးကအကုန်ပြားလက်တော်နဲ့ပုတ်တတ်ချာတတ်ချာဝင်လဲပုဒိကရတဲ့မိဟာစိတ္တပုဒိကတာစိတ္တတိတ်တာငါဘုရားရှင်ကိုတည်းကိုရတိုင်းစိတ္တဟုတ်လာပြီးပြုစုတာနော်ဒါကြောင့်မလို့ဂိလာနုပတ္တကလို့ခေါ်တယ်ဂိလာနာတွေကိုမိမိနဲ့ရင်းသုံးပေါ်အချင်းချင်းကြမ်းမှန်မကောင်းလို့ဆိုရင်ကောင်းတယ်ပါဆောင်းရှောက်ပါလေပြုစုလာတယ်ကုစုရတယ်နော်ဒါဘုရားရှိခိုးတဲ့လမ်းကြောင်းနဲ့နော်မြန်မာနိုင်ငံမှာဒီကနေ့ဒီမြန်မာနိုင်ငံရဲ့ပညာရေးကိုတာဝန်ယူထားတာ45ရာခိုင်နှုန်းကတန်တော်တွေတာဝန်ယူထားတာဘာကဘုံတော်ကြီးပညာတင်ကျောင်းလို့ပရိဒတ်ကျောင်းလို့ပြီးတော့အစိုးရတချို့အထက်တန်းကျောင်းလို့မှဆက်ကြောက်တော့ဘုန်းကြီးလို့ဆိုလို့ရှိရင်ဒီမြို့တက်
ောင်းနေကြီးမြင့်တဲ့ထောက်ဆရာဘာထုံးရဲ့ပြောမှာတိမ်မောင်း3000ကျော်ကိုကြခံတယ်သူငယ်တန်းကနေ10000ကျော်ချောက်ဆောက်ပြီလားပြီးတော့အချောင်းဆောက်ပြီးဆိုးရောက်ပြီးလှုပ်လိုက်အမမဟုတ်မှဆိုလည်းဒီဝန်တော့အချောင်းတော့မကြီးဆောက်သေးဘူးအဲ့လိုပဲအချောင်းလေးပခုတ်ကူလို့ခါးများမဆက်တယ်တကယ်လိုအပ်တဲ့နေမှာဘုန်းကြီးပြိုက်တဲ့အချောင်းဆောက်တော့ခုနှစ်ချောင်းရှိကျောင်းမောင်းကတော့ဒီကနေ့ဒီဆရာဆရာမလေးလာပါငါဒီမဟုတ်မှရှိတဲ့ဘာကကြောင်းရဆရာဆရာမတော်တော်များဘူးအခုလာတာထောက်ပါပြီလားလားစင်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 ထောက်ပါလို့ရှိတယ်ဒါကတော့ရဟန္တာကတော့များပရိဒါလုပ်လို့တာဖုံဖုံတပားလည်းကြောက်တာမဟုတ်ဘူးဖုံဖုံလုပ်တဲ့နိုင်တော်ဘုန်းကြီးလုပ်လို့ဖုံဖုံနဲ့ငယ်တဲ့တငယ်ချင်းအခုတာနာပြုကြတယ်ကမန္တိကအကြောင်းမောင်ဆရာတို့အားလုံးပါကုကိကမန္တိကဆရာတို့သူတို့ရသည်များအနာမတာအကပိယရသည်များဘုသူကြီးကိုသူတို့တော့မှမထင်အကုန်လုံးလည်းညာတော့တန်းနဲ့လုံးဝင်ပါလေတချို့ကနားမလဲချာဘူးသာသနာဆိုတာကသာသနာပုံမြတည်စင်းကပုံမြဝန်တာဝလာပြီနော်အများရဲ့ပရိသတ်ကုဆောင်နေတယ်ဆိုတာရှင်းဆုံးရှင်းကန်ရှင်းမှလုပ်ရတာလေအဲ့တော့ဘုမတိကလာပြီးတော့သူ့လက်အခါကျတော့ဟိုဟိုပြည်ပြီးသားဟိုရည်လာလောင်းနေတယ်လို့ဒီလိုထင်တယ်တိကုဆောင်ပြားကြီးကစားတယ်လေဟာအတရားဘုရားတိကုဆောင်ဟိုအတမပုံစံတိတ်တရား100 300ပြန်နေရ300 400ဒါသူသာပဲမြင်တာလေ3500 40ထွက်တယ်မမြင်ဘူးဝင်ဝင်ပဲမြင်တာထွက်မှမမြင်ဘူးအဲ့တော့ဆရာကြီးစီလာပြန်ရင်လည်းလူရလေကိုလူရလည်းမဟုတ်ဘူးအဲ့တန်ကြီးကများတော့ဟာမိုးများရရင်ဟာရေလောင်းတာလောက်ပြန်ပြင်တာကိုပြန်ဖြည့်အကုန်ပြောတာဘုလိုတင်မှုကျေစေဘာလို့ဒီဘာလို့ဆိုတော့ပြန်ရင်ဆိုလို့ဘုံကလည်းတက်တော့ကြည့်တော့ဘုံကလည်းတိတ်တော့စမ်းခါဆိုရည်ပူတယ်သူတည်းဆရာကြီးသူတို့တရားမမတော်ဘူးစိတ်ယုံနေဆောက်တယ်အာစကြီးလိုက်ကြီးလုံပြီးတယ်စိတ်ဆိုင်ကြီးလုံပြီးတယ်စတဲ့ရောင်းကြီးလုံပြီးတယ်ဆရာအများကြီးလိုက်လုပ်နေတာတော့ကျင်းစီတမညာဆရာကြီးလည်းအထက်တိုင်းကျောင်းပေါင်း28ကျောင်းပေါက်ပေးရတာတမညာဆရာကြီးအခုဆရာတို့အားလုံးကအဲ့ဒီလိုလုပ်ပြီးလုပ်ပြီးတဲ့ခါကျတော့ကျမ်းမာကြီးဘုန်းကြီးတို့ရဲ့ငယ်တကယ်ချင်းလို့ရှင်းတာအတူတကကဆရာတော်လေးဆိုလို့ရှိရင်ဆရာဦးနာစရာလို့ဆရာဦးဝန်သားမနာနေမှာလို့တူတကဆရာလက်ချက်အာမြင်မှုမှများမျက်စိအထူးကနေလို့မအထွေလေးစိတ်ကိုကြီးကြီးစောင့်မင်းစင်နဲ့အမြန်ဒီမှာ500,000မျက်စိကအမြန်တက်တာပေးတာကျမ်းမာရေးတိလို့ဆိုတော့ဘရားကြီးတို့ဆရာဦးနာစရာအများကြီးပါပြောမှဆိုအများကြီးပါနော်ရှင်ပြေးဆရာတော်ဘရားတို့အများကြီးများတနေငါလို့မြန်မာနိုင်ငံရဲ့ကျန်းမာရေး55ရာခိုင်နှုန်းဆရာတို့တောင်းလို့လာတာခါလီတကားမှတနာပါဘုရားတာနာတာအပြည့်နဲ့ဆိုကိုယ်စံနာနဲ့မကိုက်ဘူးလေဆရာတို့တန်နာတို့ကို Facebook ကနေတော့အပြည့်နဲ့ဝေဖန်တိုက်ခိုက်စေတနာပါဘုရားတာနာတာဒီဆရာတို့ရဲ့တိလာသမားကြီးပြည်ညာကိုမသိလို့စော်သားနေတာဘယ်တော့တနာဆရာတော်နဲ့တိုက်ကြည့်တာတိုက်လို့ဒီမှာတနာဆရာတော်နာကိုယ်တို့စေတမှာအဲ့ဒီမှာရုပ်ကမပါစီနဲ့ပါပါအဲ့လိုဘာလဲလားပါပါပါဆရာတော်တောင်းလို့နည်းအောင်တော့တောင်းနေတာကကုစလာနဲ့မကိုက်နေရတဲ့ခါလဲဆဲပြစ်တာပဲဂရုံးကြီးအာပြစ်တယ်ညာပြစ်တယ်ဟောလုံးပြစ်တာဒါဘုန်းကြီးပြောရင်နည်းအောင်နည်းပါလေ Facebook မှာအဲ့လိုမြင်နေမှာပါဟမ်ဘုရားကအမှန်လေသုတ္တန်ကတော့မြင်နေမှာမဖြစ်နေများဆရာတော်ထိုင်ဆဲနေတာကြည့်ချက်မကောင်းတာကောင်းတာအာမေနပါဘုရားတိုက်ပြီးအနာကနားပေါက်ဒီစိတ်သက်တည်နေဘလို့မှနားပတ်နေတဲ့အကြောင်းသိပါဘုရားတန်တရာနဲ့တိတ်ချက်ဆံမကောင်းတာကောင်းတာအာမေနပါဘုရားဒါကြောင့်မလို့မပြစ်မှားတင်တာတွေကိုမပြစ်မှားတာမစော်မှားကြပါနဲ့ဘုရားပြောချင်တာဟုတ်လားဟိမကြည့်လို့ရှင်နေပါမပြစ်မှားမိပါစေနဲ့မစော်မှားမိပါစေနဲ့တဘောဆက်တနတ်ဆက်တော့မရေရာနဲ့စန္ဒလေးတွေကိုအကြောင်းပြတော့မှသူတော်ကောင်းကြီးတွေကိုပြစ်မှားပြီးတော့မှပြလောကနဲ့ဘုဒ္ဓကောင်အဟောတိကံပြောင်းတော့မလုံမကြပါစေနဲ့လို့လေးစားစွာတိုက်တွန်းနေလို့မှတ်ရမယ်နော်။မှန်ပါဗျာ။ကောင်းပြီ။အဲ့တော့ဖျက်ရှိကလေးတွေကိုရတာမကြတဲ့ကိလေသာတွေကစိတ်ကို။သုံးမှဆရာရှိတာသုံးမှလို့ရတယ်။ပြောတာဆရာပြောလို့ရတယ်။ဘဒုက္ခမှမထိခိုက်စေနဲ့။ဟုတ်လား။ပြောဆိုတဲ့ကံမှမထိခိုက်စေနဲ့။ခိုင်တဲ့နာမူပါဒမပါစေနဲ့။သူတို့နှလုံးသားလေးကိုတန်ဝေကညံတဲ့တကယ်ချိန်မှအောင်ဆုံးပါပဲ
အတန်လားအပြစ်မြင်လို့ပြောတဲ့အတန်လားကောင်းစေချင်လို့ပြောတဲ့အတန်လားဆိုတာရှင်ရဲ့ဘလုံးသားကလည်းအဲ့အတန်လားစကားပြောပါတယ်ဟုတ်လားလူတွေကိုအပြစ်မြင်ပြီးတော့မှအမုန်းစကားပြောရင်ဒေါသနဲ့ပြောလိမ့်မယ်ဟုတ်လားလူတွေကိုတကယ်တနာနဲ့စိတ်နဲ့ပြောရင်ကရုဏာတန်ကိုပေါ်လာမယ်လိန်လို့မရဘူးစားရှင်းပါရှင်းပါဒါကြောင့်ခံနေမှန်နေနဲ့ပြောနေရင်တော့အတန်သာအဖြစ်ပေးပါလေဟုတ်လားဘသူမှမကြည့်ခဲ့တည်တည်ချာချာတခါမှတစ်တနာကြရတော့တချို့တကယ်မသိချာတာလေတကယ်ကိုမသိတာအားစရာတွေတကယ်လုပ်ငန်းကြီးတွေလုပ်နေတယ်အားမမသိချာဘူးသူတည်လာမှလည်းဒီစရာတွေမဆက်ကြရဘူးလေသူလည်းအားတည်တယ်ခရီးအားကျေးဇူးရှင်ဆောင်ပြားကြီးပါတော်ဆောင်ပြားကြီးကိုဟိုထွေးကြတာဘုံကသိင်္ဂါးစေသွားတယ်။အာအဲ့လိုမိုင်းတိုက်ခိုက်နေကြတယ်။ဘာလို့အော်သူတို့တော့ချက်ဆက်ကောင်းတာပဲ။တော်ချက်ဆက်ကောင်းတာပါလားလို့ဒီစမ်းလူရမနာလို့ပဲ။ရင်ညာရမုန်းလာတယ်ဘာဖြစ်လဲ။ဟာတော်ချက်ဆက်ကောင်းတာပဲလို့ဒီစင်စံအေးဒါကြောင့်မလို့အဲ့လိုအမျိုးဆိုလို့ like လည်းမလုပ်နဲ့ကွန်မန့်လည်းမလုပ်နဲ့ like လည်းရှင်းတော်ဝင်ကညာပါမှာကြည့်ပါအောင်ဘောပါကအဲအလုံးတန်းရေးကြည့်တယ်ကြည့်ဒါဖြင့်ဒီမှာတော့ကိုကစိတ်ကောင်းတဲ့လူကောင်းလေးနဲ့လောကကြီးကအလုံးလုံးပိဿတ်နေမှုလောကကြီးပါတယ်ဘာနဲ့ပြန်ရှိနေလို့လဲအဲ့ဒီမှာအာဒုမာစိတ်ကိုနောက်ကျတော့ဟိုဝိညာဉ်ကပြင်းတယ်မဟုတ်ရှုတက်ရှုတယ်ပြင်းတာဟုတ်ညီးတယ်ညာနောင်ချတော့ဒီဘုံတက်ဖို့လို့ဆက်ဆက်ချပြရတယ်စစ်တမ်းပိတာငါပြန်ရှိလို့နဲ့ကိုလိုရိုင်းစစ်တောင်းတာပြီမြုပ်စုပြင်းတာနော်မှတ်တာဝေဒနာတွေသိပြင်းချမ်းလောက်အကြည့်တဲ့အချိန်တရားပွားဖို့မတော်တဲ့ဗျာဒါကြောင့်ဝေဒနာကိုဒီလိုရော့ပါကိုဆောင်ရပေးရတာအခါကြီးအဲ့ဒါကဘုရားရှင်ကလည်းဆောင်ရပေးနောက်ကျတော့အနေရှင်ကချပါပြီးဖို့တော့ဒီလိုဒီမှာတက်ခဲရတဲ့ရုံးလို့ရော့ပါမျက်နှာလေးကနိချက်ချက်ကနေလို့မျက်နှာလေးကတင်းတမ်းနေရော့ရော့တာရှုံးဆဲမှုပြင်းထန်နေတယ်ပုံမှန်လို့ဖြစ်တယ်လားအဲ့ကျမှဘုရားရှိခိုးတယ်ကြည့်ရအဲ့ကျမှဘုရားဟောတာစစ်တာဝေဒနာအမနဲ့ဒီကိစ္စတော့အနာလေးထုံးနေခြင်းနဲ့တိုက်နေခင်းနေတဲ့ဝေဒနာကြီးငါဘာဝေဒနာကြီးငါဘာဝေဒနာကြီးငါဘာဝေဒနာကြီးလို့ဝေဒနာကမှအာရုံပြုနေဆိုလိုချင်တာကတော့အော်ငါ HIV ပဲအာငါ AIDS ပဲအာငါအသက်ကျင်စာပဲအာငါဥမာကြီးကျင်စာပဲဟုတ်လားနော်ငါဘာယောဂါကြီးလဲအဲ့တော့အနာနဲ့စစ်တဲ့အောင်ပြီးပြောရင်မခက်ပါဆရာကတော့ဒီတမှုတည်းစံတွေကဘာရောကဘာရောကဘာရောကအမိကတ်မှသူဆိုင်ရာစိတ်ကျွေးလို့ရပါဘူးဗျာဒါကဆရာဝန်လို့လုပ်စေလို့ပါမယ်တမှုတည်းကိုမပယ်နဲ့ကိုယ်အတွက်ကတော့စေကုသခံစားရခလိုင်းစေလိုလိုက်ထောခံစားစေစားရဆားလိုက်ဖလိုက်ဒါလုံးလိုက်ကျန်တဲ့အချိန်ပဲကိုယ်လုပ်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 ကခန္ဓာကိုဘာရောလို့ကျွန်တော်ဝေဒနာအမနတိကရဝေဒနာဝေဒနာကိုအမနတိကရနှလုံးမသွင်းတော့တဲ့ငါဘာယောဂကြီးဘာအမှန်ချစ်တာမလုပ်နေတော့အဲ့ဒါချစ်တာကြီးဝေဒနာကိုမမှန်လို့ရှိဖက်လေးကိုမမှန်လို့ရှိဝေဒနာစုံမိုင်းနဲ့အမရှိတာဖက်လေးစုံမိုင်းနဲ့မရှိတော့ဘူးအဲ့လိုဆွေးရှာရင်ရှုမှတ်ရင်စတိုင်ခန္ဓာကိုယ်မှာကျင့်တယ်ပေါ်လာရင်လည်းနေဆက်ပြရတယ်အောက်နယ်လေးပေါ်လာရင်လည်းနာလေးပေါ်လာရင်လည်းကိုယ်တာလေးပေါ်လာရင်လည်းအေးတာလေးပေါ်လာရင်လည်းဟဲ့ဘုဒ္ဓလည်းနေဆက်ခံအဲ့မှာပုဒိကတတိတ်တမထေဟာနာကတရားနာဉာဏ်နာခန္ဓာလက်ကြီးကလည်းဟဲ့နေဆက်ခံရတဲ့ခန္ဓာကြီးကဗာသက်စာဟုတ်ပါဘူးဆရာ။အဲ့နေဆက်ပြန်ပြီးလို့ပြီးတဲ့ဉာဏ်ကမေတ္တာဆရာ။အဲ့တော့ခန္ဓာဘုံမှာရောက်ခန္ဓာဘုံကိုမှာရောက်တယ်။အဲ့တော့ဒီဘုံမှာဖြစ်ပြတဲ့နေဆက်ခြင်းအာခံရတဲ့ဘောတရားကြီးဟာကမ္မနမိတ်ဝိနမပေါ်လာတဲ့အော်မရှိတော့လားပနိစ္စလည်းမလားပနိစ္စလည်းမလားပနိစ္စလည်းတော့တူတူမလို့မလားဒါခန္ဓာကဘာလို့မလားပနိစ္စလည်းလည်းမလားတော့အဲ့လိုဆုံးမဲ့ချနေတဲ့ဉာဏ်ကတော့ကံပါလေကံပေါ့ပြန်ပျက်စီးနေတဲ့ခန္ဓာလေးကကာမနာလေးရှုမှတ်ပေါ်မြန်အထုတဲ့ဉာဏ်ကလေးကကံကံကာမနာလေးပြောပါလေကံကာမနာလေးအတိတ်ကစေရနာကကံဆိုမဲ့သူ့မမအောက်ချုပ်ရတာသူလို့ဉာဏ်ကံပေါ်မှာပါဆင့်တာအဲဒီဉာဏ်ကလည်းကျေးဇူးပြုချလိုက်တဲ့အခါပုံမှန်စံအရိယစံကိုမစံခါလေအဲ့ဒီမှာဟိုအရိယသရပတိမဘာညာစတိဟာဘောက
โอ้นักดีมันไม่ดีกว่าป้อนี่นะป้อเนี่ยอันนี้เราถ้าชุ่มมาเองอันนี้เรามาไก่เราไม่เสร็จขั้นเดียวในขั้นเดียวมาเจ้าสาวไม่เสร็จยังดีหรือที่เรนยังอ่ะครับนี่ห้องงั้นมาเป็นมาเปลี่ยนไม่ใช่แม่เนี่ยโอ้ยเดี๋ยวดรอหน้าอยู่ดาวน์นะอันนี้เราดีกว่านี่แหละตอนนี้กันเลยไปเสร็จเองพี่เรามาขั้นเราก็ไปแล้วไม่เสร็จขั้นเดียวในขั้นเดียวมาเจ้าสาวไม่เสร็จยังไม่ที่เรนยังอ่ะအဲဒီကလည်းကိလေသာတွေကဘုရားဟုတ်ရပြီချုပ်ရပြီတည်ရကဘုရားသစ္စာလေးချက်ပထမကြီးကျွမ်းသာတာပုရိကတာတိတ်တာအဲ့ကျတော့သူ့ရဲ့ခန္ဓာဒီလူမခန္ဓာကိုတာရမဥဒ္ဓမအဆောင်နဲ့ပြန်ပြီးပူဇော်ပူဇော်နေည၈နာရီလောက်ကျတော့သူဆက်လက်ကြိုးစားပြီးဝမ်းမြအားထုတ်ည၈နာရီလောက်ကျတော့တမတိတိယဟနာယဟနာလည်းဖြေပြိမာဆက်ยานาเลชุดิเลติโกเดตไดเนาะยานาเลชิปริมาณะสัตว์อะราตมะติปิยานาเลกะนะมะเนจะจะละกะดะอะชิอานาจ้องเสนเนเนคุณะลุมมาวุนเมราโหลุมมาวุนเมราเลกะดะฮะมะเนญะตุพะยาชิโกเนติโกตะเมมะเตยาฮอบิเดปุริกะดะเตตะมะดิปะโลชิโลหิมะมะเมญะญะ10นายละกะปริมาณะสันตะตะนิจันนะมุตวาบะเมญะตะนิเตวาบะเมญะဟဲ့တော့လားဟုတ်တယ်ဗျာဒါနဲ့ယုတ်လက်တဲ့ကိုကြည့်တာပေါ့ဗျာအရှင်အန္တရာခက်ကြည့်လိုက်တော့ဟာအသားကြီးအလွေးသားကြီးကလည်းပဲအရင်နဲ့တော့မတူနဲ့ပူပြီးတော့မှတော့ဝင်းဤပြီးတော့မှငယ်လန်းလန်းဆန်းဆန်းကြီးဖြစ်တယ်ညလုံးကြီးခွက်သွားလာတယ်နှာခေါင်းကြီးဝင်သွားလာတယ်လက်တွေကောက်သွားဘာရှိနှာခေါင်းကြီးကျော်တော့လာဆိုင်တော့ဘာမရှိပြုံးကာပြုတ်ပြောင်းလုံးညံ့ခုရလာကောလို့ရညာ၈နိုင်ရပြန်လုံးလားဗျမနေ့ခုနကြီးပြုတ်ပြောင်းလုံးညံ့ခဏပြားရှင်ကိုယ်ပြေးရှောက်ပြေးကြမြတ်စွာဘုရားဩအန္တနာယေအဲ့ဒါအရိယာလူရဲ့ပင်ချင်းကိုခေါ်တယ်ကိုယ်ဘာကြီးပြေးရလဲအရိယာတေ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 အန္တနာအမှုပြေးကြလာငါမြန်ရှိကိုယ်တော်များပုထိကတ္တတေတမတ္တရဲ့ရုပ်တလတ်ကိုအတုဝါစွတ်မယ်တန်ခါဒီပုံကြွားမယ်အဲ့မှာကျွမ်းလာပြီတဲ့အခါကျတော့မှဒီပုတ္တကတ္တပိဋကမကြီးရဲ့ဟောပျော့ပြောင်းနေတဲ့ခန္ဓာကိုယ်ကိုဘုရားရှင်ကလည်းတည်တည်ချာချာလက်ကလေးတွေကင်ပြချက်လက်တွေကင်ပြချောလက်တွေဖြစ်ပြအကုန်လုံးကိုလည်းပြရတော့အရိယာမျိုးရဲ့တည်ခြင်းဆိုတာဒါမျိုးကိုခေါ်တာအရိယာအဖြစ်နဲ့တည်ခြင်းနဲ့အရိယာအဖြစ်နဲ့ဒီလိုတည်ချောက်အောင်လို့အကြောင်းတရား၃ပါးရှိတယ်အကြောင်းတရား၃ပါးဟုတ်ပါဘူးတေဂာနိမငါဘုရားရှိခိုးနေတယ်ဒိုင်းလိုက်ဟောကြားတဲ့သစ္စာတရားခန္ဓာညာအလုတ်တေအလုတ်တရားကိုနာကြာမှတ်သားပြီးတော့မှရှုမှတ်ပြီးတရားမယ်ဆိုရင်အဲ့ဒါအရိယာရဲ့တေခြင်းဘာကြီးတေခြင်းလဲအရိယာရဲ့တေခြင်းအရိယာပြည့်တဲ့တေတာကိုတိတ်နည်းတည်နေနော်မှန်ပါဘုရားရှိခိုးနေတယ်ဒိုင်းလိုက်ဟောကြားတဲ့သစ္စာတရားကိုနာကြာမှတ်သားပေါ်မြတ်အတူပြီးတရားရင်ဘာကြီးတေခြင်းလဲအရိယာရဲ့အဲ့ဒီအခွင့်အရေးရောက်လို့ဘုရားရအောင်လားရအောင်ပါဘုရားရအောင်လားမရအောင်ဘုရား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 မရဘူးဆိုတော့အခုရှိတဲ့ပုံတော့ငိုလို့တရားမရဘူး။ဒီကိုရင်းနဲ့ဘယ်အောင်လဲရမယ်။ရနိုင်ပါလေယောဂီတွေရရနိုင်ပါလေ။အခု ID ကစ်ဆိုပို့တော့ရနေတယ်။ဟုတ်လား။အဲဒီဒီဒီဖြတ်နေတယ်ဗါနဲ့တရားတော်လို့မရလားရလား။ရလားမယောဂီရဲ့။ဒါဆရာတော်တန်ခါတော်ကပြိပိတရားနာမယ်ဆိုတော့အများကြီးရပါတယ်ခင်ဗျ။ဟုတ်လားနော်။နံပါတ်၃ကအဓိကတော့ဘာတရားနာသစ္စာဒါကတော့ကွယ်ဒါကွယ်ဘုရားကောင်းတရားလုံးမချနဲ့ဒါနာလည်းဘုရားကောင်းတရားပဲသီလလည်းဘုရားကောင်းတရားပဲသမထလည်းဘုရားကောင်းတရားပဲဟုတ်လားဟုတ်ပါဘူးဘုရားကံတရားတွေလည်းသူတော်ကောင်းတရားတွေပဲလေလုံးမချနဲ့ဒီမြတ်မအရေးကြီးဘူးဘာတရားသစ္စာဒါတော့ကြက်ကြက်ဒါနာကွယ်တာအာမနာနဲ့ဒီတရားကြတော့ဘုရားကောင်းတရားဘုရားကောင်းတရားလုံးမချနဲ့အကုန်လုံးကဘုရားကောင်းတယ်ပဲဘယ်တရားဘုရားသစ္စာသစ္စာပြတော့ခန္ဓာပေါ်ဘာရောက်ပါလဲအရေးကြီးတော့တေဂာနိတို့နာမည်ပြခန္ဓာရောက်ပြဝိပဿနာတရားသစ္စာတရားရှင်းလိုက်ဘုရားလည်းဝိသုတ္တကလည်းဝန်းနိုင်အောင်လို့ကုသိုလ်ရရမရှိမှာပေါ့
ဟုတ်ပြီနော်နံပါတ်3ကတော့ကိုယ်ခန္ဓာကိုယ်ဉာဏ်စိုက်ပြီးတော့မှခန္ဓာရှိဉာဏ်ဒီမှာနဲ့ကပ်ပြီးတော့မှခန္ဓာရှိပြီးတော့မှသိမယ်ဆိုလို့ရှိရင်လည်းဘာဤသိခြင်းအရိယာဉာဏ်သိခြင်းသိသိမယ်လည်းမျိုးတောင်းပါအရိယာပြည့်တဲ့ဒေတာသိသိမယ်လည်းမျိုးတောင်းပါတရားရှိဘုရားဟောတဲ့အဲ့ဒါပါတရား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 ငါသာပြီးတည်ရင်လည်းဘာဤတည်ရင်တရားတည်ရင်ဟောနမနဲ့ဖရာရဲ့လူရတော်တိုင်းဒီဟောချအဲ့ဒါပါတရားတရားတရားအဲ့ဒါငါသာမှာပေါင်းရအောင်ပြီးတည်မယ်ဆိုရင်လည်းတရားတည်ရင်ဘယ်ကဘယ်နေ့ဘယ်ချိန်ဘယ်ကာလဘယ်နေရာဘယ်ယောက်ကလည်းဘယ်လိုတည်မှာမသူပြီးတော့တရားတရားဒါမှမဟုတ်အပေါင်းဆုံးကတော့ကိုယ်ခန္ဓာပေါ်ကိုဉာဏ်ရောက်ပြီးတော့တည်မယ်ဆိုရင်လည်းအရိယာရဲ့တည်နည်းဘယ်နည်းတော်ပါဘုရားဒါကတိမ်မီတုံးပြခွဲပြီးပါလို့ဒါတိမ်မီတည်တရားဘာဖြစ်နေတည်တာဘုရားဒါအရိယာရှင်နဲ့တည်ခြင်းနဲ့ဆိုလို့အခုခေတ်ကခန္ဓာပေါ်ပိုင်အောင်လုပ်မယ်ဘုရားဒါကတော့နှိစ္စခံရတဲ့ခန္ဓာကြီးကဘာသက်သာဘုရားဒါနှိစ္စဉာဏ်ပြီးလို့သိတဲ့ဉာဏ်ကဘုရားဒါတည်သွားမဲ့ဒိဋ္ဌိလေသာတွေကဘုရားဒါသမုဒ္ဒယမှာဆိုတော့ငါအပယ်လေးပါးခန္ဓာတွေရစရာရောက်စရာလုံးမလားဘုရားပဲလေးပါခန္ဓာတွေရဲ့ချုပ်ရငိမ့်ရတဲ့ရကဘိယောပါဒ္ဓဘုရားဘယ်လိုသစ္စာမနဲ့ချက်လဲဘိယောပါဒ္ဓဘုရားဒီကတော့သစ္စာလေးချက်နဲ့ဆက်ပြီးတော့သိရင်တော့ဒါအရိယာတွေသိချင်းပါနော်အဲ့ဒါအရိယာတွေသိချင်းကတော့စိတ်တာချဒုတိယဘောမှာနတ်ပြည်လဲရောင်းမယ်သောတာပန်လဲတည်မယ်ဆိုတော့နောက်တဲ့အပယ်လေးပါကအပိဓာန်လုံးဝပြီးငိမ့်ရေးသွားပြီလို့မှတ်ပါဘုရားရှင်းလားရေဒီပုဂ္ဂိုလ်ရဲ့ယုတ်ကလအရိယာရဲ့အတေလာပုထုဇဉ်ရဲ့အတေလာလို့ကြည်ကျင်လို့ရှိရင်ငြင်းညူမရှိမြဲကတိနဲ့တတိမမေချိန်လေးတိညာညံ့လန်ကြောဆွဲမရှိဘဲလေတေလဲမတောင့်တင်ပုံနဲ့ကင်းပြီးကျိုးရဲ့ဝိပဿနာတကူဒီတဲ့အဲ့ဒါဝိပဿနာရဲ့အရေးချင်းဆွဲရတယ်လို့မှတ်ပါရှင်းပြီနော်အဲ့ဒါကလေးတိတ်ကြီးသုံးပြတရားကိုနာချမှတ်သားပြီးဓမ္မတန်ဝေကအရင်ကအာမေမိမိတို့ပြုခဲ့တဲ့ပါရမီတွေကိုအဟောတိကံဖြစ်အောင်မိမိရဲ့ကံ၃ပါးကိုထိန်းပြီးတော့မှကံပေါ်မှာဉာဏ်စစ်အရိယာပြောင်းသုသာပြောင်းဝါမြတ်အားထုတ်ကြပါစို့လို့တိုက်တွန်းရဲ့နိုင်စေသွားလို့တွေ့ကြအောင်ကြည့်ပါ